จม่าเนี่ยดีทุ่นทุ่นพันนิโมจม่าที่อยากกูไปปุ๊บลีกส่งพี่เช่นเนี่ยส่วนเนาะจม่าส่วนเนาะอาเป๋วยังทักกันเลยลูกจม่าเย่เดนี่พี่เย่เลยมะกังบูส่วนยังเลยด่าชกชาลุยาเลยเวพันลุยาด่ามะกังบูด่ามะกังบูเอลมีพี่ลุยาเลยด่ามะพันดีอาบูส่วนยังบามาติดพลามาหาดูเลยดาก้องบองโหแมงคลีปองโลลาบ่เนาะอะละสุยิงดาจามาควยชาได้หาမျိုးนี่ဖြစ်တယ်เออဖြစ်တယ်ဗောเนาะอ่ามินทาဆိုလဲရှင်ယောက်จาလေးပဲဝေးရမယ်ဗောဒါပေမဲ့ तू อ่ะကျတော့မတူတဲ့ဖက်က तू อ่ะပြတာဆိုတော့လေဆိုတော့အဲ့ဒါလေးကျွန်တော်သဘောကြရတယ်ဆက်စားချင်းတွေ့တဲ့ချိန်မှာတော့ကျွန်တော်အဲဒါမိုက်တယ်เนาะလို့ဒါတူไอเดียလေး तू ဒီလိုချပြသွားတာဒါမိုက်တယ်ဗောเนาะพันธีเรลูกတော့မဖန်တီးရပါဘူးဆိုတော့တတ်မှတ်တာကတော့အရင်မှလေလို့သူအမှုပညာကိုကန့်သက်တာကိုပေါ့လေကန့်သက်တာကိုကျမတို့အနေနဲ့ဟိုသိအားမရဘူးပေါ့နော်အဓိကအကြောင်းရတော့အဲဒီနေ့ကတော့အင်းအလေးရဲ့ wedding fail ပေါ့နော် magic touch ကစီစဉ်နေအဲ့ဒီပွဲမှာဒီဇိုင်နာတွေလည်းစုံပါတယ်အဲကျန်တဲ့ wedding ရဲ့လောကရဲ့ထိတ်တန့်မှုတွေအကုန်လုံးပါတယ်ပါတဲ့ပွဲတွေမှလို့ဒါဥမ္မာတော့အဓိကပါဝင်ပတ်သက်တဲ့လူတွေပေါ့နော်အဓိကပါဝင်ပတ်သက်တဲ့လူတွေမှလို့ဒီပွဲကိုလာရောက်ပြီးတော့တက်ရောက်ချင်းမြင်တာပါအဓိကတော့မိကပ်သမားတယောက်အမြင်နဲ့ပြောပါဆိုရင်တော့ဟိုဒါလူငယ်တွေရဲ့တီထွင်ဖန်တီးမှုပေါ့ကျမအနေနဲ့ဒီတီထွင်ဖန်တီးမှုကိုကျမတယောက်ကိုပိုင်ပုပ်လိကဆုံးဖြတ်ချက်နဲ့ဆိုတော့ကျမဆိုတော့အာပေဝင်းရထောက်ခံတယ်လို့ကျမရေးရေးတင်းတင်းပြောရတယ်အဲဒါမင်းသားကောင်းမောင်ကိစ္စလို့ပဲပုံမှန်လေးပြောပါရမယ်မင်းသားကောင်းမောင်ကိစ္စဟာတန်ဖိုးရှိတဲ့အရာတစ်ခုဆိုတာကျမတို့လည်းသိပါတယ်ဒါပေမဲ့ဒီကောင်းမောင်ကိုလည်းဒီတိဟိုဒီဓာတ်ပုံရိုက်တဲ့ရိုက်ကူးရေးမော်ဒယ်ကလည်းကောင်းမှစောင်းထားတာပါအဲကျန်တဲ့နေရာမှာဟိုတုံးချထားတာမဟုတ်ဘူးခေါင်းမှာစောင်းထားတာဒါပေမဲ့တီထွင်ဖန်တီးမှုတော့ကျမတို့အနေနဲ့ကြိုဆိုရမယ်အဲကျမကြိုကိုကြိုဆိုတယ်ဒီလိုတီထွင်ဖန်တီးမှုအဲကျမတို့ကဒီလိုတီထွင်ဖန်တီးမှုတွေကိုကျမတို့မလုပ်ဘူးဆိုရင်လေအိနီနာချင်းတိုင်းမိတွေကဒီလိုတီထွင်ဖန်တီးမှုတွေကိုကျမတို့မြန်မာမှုတွေတီထွင်ဖန်တီးမှုရှာယူအတုံးချပြီးတော့သူတို့ကပဲရှေ့တောင်တက်တက်သွားတယ်အဲ့အတွက်ကျမတို့အနေနဲ့ရှေ့ရိုးဆွေးနေတာတွေကိုလည်းနည်းနည်းရှော့ချတင်တယ်လို့ကျမမိကသမားတယောက်အနေနဲ့တော့မြင်တယ်အဲဒါပေမဲ့ဒါကတော့အများဆန္ဒပေါ့ကျမတို့ကအများဆန္ဒနဲ့ပဲဥတီပြီးလို့ရတဲ့ကိစ္စဖြစ်တယ်တော့အများဘလို့ဖြစ်ချင်းလေဖြစ်ချင်းတဲ့ပုံမှာမူတည်ပြီးတော့ပဲကျမတို့ကအားလုံးကိုဆုံးဖြတ်ချက်ချရတာပါဒါပေမဲ့ကျမဆန္ဒတယောက်တည်းကိုပြောပါဆိုတော့ကျမအနေနဲ့လူငယ်တွေအားပေးသင့်တယ်လို့မြင်ပါတယ်ဒါဒီဇိုင်နာတွေလည်းမေးလို့ရပါတယ်အာကျွန်တော်အမြင်ပြောရရင်ပေါ့နော်ကျွန်တော်ကတော့ဟိုနေ့ကတော့ဒီဖိုတိုရှူပုံလေးတက်လာတယ်ဘယ်မှာသုံးမလဲတော့မသိဘူးပေါ့နော်ဒါပေမဲ့ Miss Universe လို့ခေါင်းစဉ်တက်ထားပေမဲ့တကယ်ပြိုင်နေတဲ့အနေထားမှာမရှိနေဘူးပေါ့နော်အဲ့ဒါလေးတခုတော့သိတယ်ဆိုတော့အော်ဒီတိုင်းလေးပဲထားလိုက်တယ်အော်မကြိုက်ဘူးကြိုက်တယ်ဝေဖန်ကြတယ်ပေါ့နော်ဆိုတော့ဒါပေမဲ့ခုနောက်ပိုင်းမီဒီယာပေါ်မှာတက်ပြီးတော့လေးပြန်ဖြည့်ရှင်းနေအာဒီဖန်တီးတာကိုကန့်တတ်တယ်တော့ဖန်တီးပိုင်ခွင့်မရှိဘူးတော့အာအဲ့လိုမျိုးပြောလာတဲ့အချိန်မှာကြားတော့ဒါကမဟုတ်ဘူးလို့တော့ကျွန်တော်လက်ခံတယ်အာဒီဖန်တီးတဲ့လူကိုအားပေးလားဆိုအားပေးတယ်ဘာဖြစ်လို့ဆိုတော့အရာအလုံးတိုင်းမှာအစ်စ်တစ်တော့ဖန်တီးတယ်ဖန်တီးတဲ့ဟာမှာအမားလေးပါကောင်းပါနိုင်တယ်အမှန်လေးပါကောင်းပါလာမယ်အဲ့ဒါကိုလူအများကလက်ခံရင်တော့အဲ့ဒီဟာတခုကထင်ပေါ်ပြီးတော့အောင်မြင်သွားတယ်ပေါ့နော်နောက်ပြီးတော့ကိုယ်ယဉ်ကျေးမှုအတွက်ကလည်းအထောက်အပံ့ဖြစ်သွားပါဘောဒါကောင်းလာတယ်ဆိုရင်ပေါ့ဒါမကောင်းဘူးဆိုရင်လည်းဒါကရှုတ်ချလို့ရတယ်ဝေဖန်လို့ရဒါမကောင်းဘူးဒါမကောင်းဘူးအဲ့လိုမျိုးပြောလို့ရတယ်ဒါကမဖန်တီးရဘူးဆိုရင်ဘာမှအစ်စ်ထွက်လာမှာမဟုတ်တော့ဘူးလေအဲ့တော့လူတယောက်ကလည်းကျွန်တော်ဝတ်စုံကိုကျွန်တော်မြေဖန်တီးလူအများကလက်မခံဘူးမကြိုက်ဘူးဆိုရင်ကိုယ့်ကိုတုံတားရမယ်ပြင်ဆင်ရမယ်ပေါ့နော်ငါဖန်တီးတာကိုမကြိုက်ဘူးငါမှလိုအပ်ချက်ပါရှိလဲပြန်ပြင်ရမယ်ဒါပေမဲ့ဟိုဖန်တီးခွင့်ကိုပိတ်ပင်တာကြီးကတော့ဒါကတော့လက်မခံဘူးဒီခစ်ဒီအနေထားမှာဘာမှလက်ခံနိုင်စရာအကြောင်းမရှိဘူးသတ်မှတ်တယ်အာမင်းသားခေါင်းပေါင်းကိုမိန်ကလေးပောင်းလို့လာပေါ့နော်အဲ့ဒါဆိုရင်ဒါကြာမှခွေးချတဲ့ဟာမျိုးလေးဖြစ်တယ်အဲဖြစ်တယ်ပေါ့နော်ခုခေတ်ခုအနေထားမှာကွယ်ဒီဟာကြီးကိုဒီမကောင်းတဲ့နေရာမှာတုံးနေရလေးမဟုတ်တကယ်ကိုလှလှပပပြပြစစ်စစ်နဲ့ရိုက်တယ်ဆိုတော့ဒါပေမဲ့ကောင်းမကောင်းတော့ဝေဖန်လို့ရတယ်ဒါလူတယောက်နဲ့တယောက်အကြိုက်တူရှင်မှတူမယ်ပေါ့နော်ဟုတ်ဆွမ်းတော့ကိုတတ်တတ်ပြောသွားတယ်လို့ပဲပေါ့နော်ဒါကျွန်တော်ကကြာတာအမှုပညာတခုလို့ကျွန်တော်မြင်တာဟုတ်ဆိုတော့ကျွန်တော်တို့လည်းဒီဝတ်စုံဖန်တီးတယ်ဆိုတာကဒါဟိုဟာပေါ့ဒီအမှုပညာဖန်တီးတာပဲပေါ့နော်ဆိုတော့အခါကျတော့ကိုယ်ယင်ထဲမှာဒါပေမဲ့ကျွန်တော်ဆိုသူ့ကိုဒီဖန်တီးတဲ့ဒီကလေးကိုကျွန်တော်ချီးကျူးတယ်ပေါ့နော်သူ့ကိုတကယ်ချီးကျူးတယ်သူကဒါလှုပ်ရဲတယ်ပေါ့နော်ဒါ तू လှုပ်ရဲတယ်ပြီးတော့သူ့ရဲ့ဒီစိတ် तू မမြင်အမြင်မတူတဲ့ shoot down ကနေ तू ကလှုပ်ပြသွားတယ်ပေါ့နော်ဒါအားလုံးကခံယူထားတာကမင်းသားဆိုလို့ရှိရင်ယောက်ျားလေးပဲဝေးရမယ်ပေါ့ဒ
แต่แม้ตัวจะเราไม่ตัวเดียวพักกันตัวเปียร์อ่ะสโลลี่สโลอาร์เลยจันทร์ว่าแต่ตัวเจ้าเลยซาซาจันทร์ตัวเดียวเฉยมาแล้วจันทร์ว่าทำไม่ได้เนาะแล้วแต่ตัวไอเดียเลยตัวที่เราชอบเปียร์ตัวเราทำไม่ได้บ่เนาะที่เราไอเดียเรามากูเราไม่สนใจมีบ่เนาะตัวเราตัวเดียวหาเลยเนาะซาซาจันทร์ตัวเดียวเฉยมาแล้วจันทร์ว่าตัวเราตัวเจ้าเลยพี่ว่าไอ้ที่บอกว่าไปเปียร์ไปเกย์ได้ท่าบ่เนาะเกย์ได้ท่าขาจันทร์ว่าบ่เนาะกูว่าเราตัวเจ้าเลยบ่เนาะคนน่ะกูชอบตัวเปียร์ตัวเว้ยจันทร์ว่าเลยเราได้เนี่ยมาจันทร์ว่าได้บางมาเท้าบ่เนาะแต่แม่แหละดีอยู่ยาโรดีทุกๆบ่เนาะแต่แต่เพลุยอ่ะดีอุทิไคเน่นาบ่ตัวก็รออเมเมตะเสร็จรอจนเราแท้พี่รอซินซ่าอ่ะบ่ตริถ่าอ่ะบ่เนาะแต่แม่แหละดาอนุปัญญาทุกๆหลบไปจนเราเมนาဖြစ်တဲ့ตัวจนเราก็อาไปเดดาก็จนเราโหอะยังมะมาจี้ๆมะมามาเลยโหจนเราก็ไม่คันอยู่บ่เนาะไม่ใช่ป่าวไม่ใช่ป่าวเราไม่ป่าวไอ้เทมมาลงมาไม่ใช่ป่าวเพราะฉะนั้นกูก็เลยยุ่งจีมุชื่อเดหลูเตียวเยขันซ่าชักกูไปတော့มากัดตัดลงไม่อยากอูนับพี่တော့ตูก็ဒီဝေဖန်တဲ့အားတွေမှာကိုစိတ်ထဲမှာဖြစ်လာတိုင်းဖန်တီးလို့မရဘူးဆိုတော့စကားကိုအယံမှားတယ်လို့သတ်မှတ်တယ်ကိုစိတ်ထဲမှာရှိတာကိုဖန်တီးမယ်အမှအစ်စ်စ်တွေထွက်မယ်အဲ့ဒါကိုမှဖန်ဝေဖန်လို့ရတာကမှားတယ်မှန်တယ်ကောင်းတယ်မကောင်းဘူးဝေဖန်ပိုင်ခွင့်ရှိတယ်ဖန်တီးပိုင်ခွင့်လည်းရှိတယ်ဒါပေမဲ့အဲ့ဒီလူတယောက်ကဟိုတစ်ဖက်သားကိုအဲ့လိုမျိုးဥပမာတပင်ပေါ့တပင်ကိုအယံထိခိုက်အောင်တစ်ခါလေးမဟုတ်နှစ်ခါလေးမဟုတ်သုံးခါလေးမဟုတ်သူလုံနေပြီဆိုရင်တော့ဒါသူ့ကိုအဖွဲ့အစည်းတစ်ခုကတတိပေးတာတွေတာမြင့်တာတွေလောက်ရင်တော့သူကနောက်တစ်ဖက်သူ့ကိုသူပြင်ဆင်ပြီးတော့လှုပ်တင်နေပေါ့နော်ဒါပေမဲ့အခုကျွန်တော်တွေ့တာလေတကယ်တပင်သေးစစ်စစ်ကဘယ်သူမှဝေဖန်တာတော့ကျွန်တော်မတွေ့သေးဘူးထင်တယ်တကယ်တော့ကိုထိခိုက်ရင်တော့လူတွေအကုန်လုံးကတော့နာကြတာပဲနော်ကိုတန်ဖိုးထားတဲ့အရာဆိုတော့ဒါပေမဲ့ဖန်တီးတဲ့လူကတော့မဖန်တီးရပါဘူးဆိုတော့တတ်မှတ်တာကတော့အယံမှားတယ်လို့တော့သူအမှုပညာကိုကန့်သက်တာကိုပေါ့လေကန့်သက်တာကိုကျမတို့အနေနဲ့ဟိုသိအားမရဘူးပေါ့နော်အဓိကအကြောင်းရတော့အဓိကတော့လေအမှုပညာဆိုတာဘောင်ခတ်လို့မရအောင်ဖွင့်ပေးထားရတယ်အဲဒီလို fashion industry ကတိုးတက်လို့တဲ့ဆန္ဒရှိတယ်ဆိုလို့ရှိရင်ဒီလိုအားလုံးကိုခေအတွေးခေအမြင်နဲ့ပေါ့နော်ထိန်းတော့ထိန်းချောင်းရမယ်ကျမတို့ကလွတ်ထားလို့တော့မရဘူးထိန်းတော့ထိန်းချောင်းရမယ်အဲဟိုခွင့်လွတ်တဲ့အရာတွေအားလုံးခွင့်လွတ်ရမယ်ခွင့်လွတ်ပြီးတော့အားလုံးကိုအကောင်းမြတ်စိတ်ကလေးနဲ့ကြည်ပြီးတော့တဖြည်းဖြည်းချင်းအားလုံးကိုဒီလောကကြီးပြောင်းလဲသွားဖို့အားလုံးကစူးစမ်းကြဖို့တာဝန်ရှိတယ်ဒီဇိုင်နာတွေမှာလည်းတာဝန်ရှိတယ်မိကသမားတွေမှာလည်းတာဝန်ရှိတယ်ပြည်သူလူထုမှာလည်းတာဝန်ရှိတယ်ဒါတွေအားလုံးဟာလက်တွဲညီညီနဲ့ဆောင်ရွက်ဖို့အင်မတန်အရေးကြီးတယ်လို့ကျွန်မအနေနဲ့တော့မြင်နေစစချင်းလောက်တဲ့အချိန်မှာတော့အမားတို့ကြုံရမှာပဲအမားကိုလေကိုကပြင်ဆင်ဖို့ကတော့ကော့အုံအောင်ရှိရမယ်ပေါ့နော်အဲ့တော့ဟောဒီ creation ကိုတော့ကန့်တတ်လို့တော့မရဘူးအကောင်းဆုံးကိုစူးစမ်းပါအာဒါပေမဲ့ကိုတော့အမြဲတမ်းသုံးသပ်ပါကိုလောက်တဲ့ဟာကိုကိုလေးကြည့်သူများနဲ့ဆိုတာအဆင်ပြေမလားကိုနဲ့ဆိုတာအဆင်ပြေမလားအာဒီတကယ်ပေါ်ပင်မှာတော့မပျော်ရွှင်ဘဲနဲ့ပေါ့နော်ကောင်းကောင်းမွန်မွန်လေးပညာတစ်ခုကိုတော့လောက်ပြီဆိုတဲ့ကအာတကယ်ကိုအာယုံစိုက်ပြီးတော့လောက်စီရှင်ပါတယ်ဟုတ်ကျွန်တော်အနေနဲ့ပြောချင်တာကတော့ဒါနောက်ဆုံးအနေနဲ့ပေါ့နော်ဆိုတော့ဒါဒီအလုံးမတော့မဟုတ်ပါဘူးဘာလုပ်ပဲလုပ်ပေါ့နော်ဝေဖန်တာကိုမကြောက်ပါနဲ့ဝေဖန်တယ်ဆိုတာကလည်းဒါကိုယ့်အတွက်ဒါဟိုဘယ်လိုပြောမလဲအဲဒါတက်လန်တစ်ခုပဲပေါ့နော်ဒါဝေဖန်တယ်ဆိုတာကောင်းတာဝေဖန်ရှိတယ်လို့မကောင်းတာလည်းဝေဖန်တာရှိပါတယ်အဲ့တော့ဝေဖန်တာကိုမကြောက်ပါနဲ့ဆိုတော့အားလည်းငယ်ပါနဲ့ပေါ့နော်ကျွန်တော်အားပေးစကားပြောချင်တယ်ဒီကနေအားငယ်ပါနဲ့ဆက်ပြီးစူးစမ်းပါကျွန်တော်တို့ရဲ့တီထွင်ဖန်တီးတဲ့ဒီပေါ့အမှုပညာပေါ့ပြောရမှာပေါ့နော်အဲ့ဟာကျွန်တော်ကန့်တက်လို့မရပါဘူးထိမ့်ချုပ်လို့လည်းမရတော့ဘူးစိတ်ကိုလွတ်ထားပါအာယုံတွေကိုလွတ်ထားပါကျွန်တော်စိတ်တွေကပေါ့ပေါ့ပါပါရှိမှသာလေအကောင်းဆုံးဆိုတာဖြစ်လာမှာမို့လို့အဓိကစိတ်ကိုကောင်းကောင်းလေးထားပါဘယ်တို့မှလည်းမပြိုင်ပါနဲ့ကိုကျွန်တော်ကတော့ကိုပဲပြိုင်တယ်ဆိုအကောင်းဆုံးစူးစမ်းတယ်ဆိုတော့ကောင်းတဲ့ရလဒ်တွေရပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဗျ။ကျေးဇူးတင်ပါတယ်ဗျ။ကျေးဇူးတင်ပါတယ်။